2020ကိုသွားတော့မယ်နော်နောက်2020ကမြန်မာပြည်ရဲ့တမိုင်းမှာအရေးဆုံးနှစ်တစ်နှစ်အထဲမှာပါမယ်လို့ကျွန်တော်ထင်ပါတယ်ဟိုအခုလောလောဆယ်နိုင်ငံတကာဖိအားတွေရှိတယ်နော်နောက်ပြည်တွင်းမှာလည်းဟိုစစ်တွေမပြီးငြိမ်သေးဘူးနော်နောက်စီးပွားရေးစသဖြင့်လုံခြုံရေးစသဖြင့်ကျဆင်းနေတယ်နော်ဆိုတော့2020မှာအထူးဖြင့်အလုံးစိတ်ဝင်စားမှာတော့ယူကော့ပွဲပါနော်ယူကော့ပွဲကလည်းရှိလာမယ်အပြောင်းလဲတွေရှိလာနိုင်တယ်စသဖြင့်ပေါ့နော်ဆိုတော့ကျွန်တော်ဆုတောင်းနေတာတော့2020မှာအလုံးစိတ်ကောင်းအောင်ပုံထားပြီးတော့အလုံးဒီပြည်တော်စုကိစ္စတစ်ခုတည်းကိုပဲစဉ်းစားပါနော်နိုင်ငံတော်ကိုပဲအဓိကဟိုအလေးထားပြီးတော့နော်အလုံးဝိုင်းပြီးတော့လှုပ်ကြပါအဲ့လိုမြစ်တယ်ခန့်ကျင်တယ်ဆိုတော့အလုံးကျွန်တော်တို့ညီညွတ်ဖို့လိုတယ်လို့ထင်ပါတယ်